နေ့ကျွန်တော်ယူဆောင်လာတဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့မိုးမခပင်ပေါ်ကစောင်းလို့ကျွန်တော်မြည်ပေးထားပါတယ်ကျွန်တော်ကအနုပညာသမားမို့လို့เนาะအနုပညာဆန်ကျွန်တော်ရှောက်ပေးတာမဟုတ်ပါဘူးเนาะကျွန်တော်တချင်းရေးစရာတယောက်ဖြစ်တဲ့အတွက်ကျွန်တော်နားထောင်လို့ကောင်းမဲ့အရာလေးတွေစီပြီးတော့เนาะကျွန်တော်လှမဲ့ထင်တာတွေကျွန်တော်စိတ်ကူးပေါက်ရာကျွန်တော်ပေးတာမဟုတ်ပါဘူးနှုတ်ကပတ်တော်ခေါင်းစဉ်တော်တော်များများကိုကျွန်တော်စံစာတဲကနေပဲယူခဲ့တာဖြစ်ပါတယ်ဒီနေ့ခေါင်းစဉ်လေးကလည်းဖခင်ရဲ့နှုတ်ကပတ်တော်ထဲမှာเนาะတော်တော်များများလဲဖတ်ဘူးသိဘူးရရှိပါလိမ့်မယ်ဒီနေ့စာလံ130အငယ်1နဲ့2စာလံ130အငယ်1နဲ့2အားလုံးပဲကျွန်တော်တို့ရှိတဲ့နေရာမှာနှုတ်ကပတ်တော်တွေစံစာတွေเนาะတချို့တွေကပြောတယ်ကျွန်တော်ဒီဘတ်တွင်းမှာတချို့တွေနဲ့စကားပြောတဲ့အခါမှာကျွန်တော်ညီကောင်တို့တွေပြောတဲ့အခါမှာကျွန်တော်တို့လည်းထောက်ခံပါတယ်အပြင်မှာနဲ့တော့မတူနိုင်ဘူးเนาะဆရာလို့ပြောတဲ့အခါမှာဟုတ်တာပေါ့လို့မတူနိုင်ဘူးဒါပေမဲ့အဲ့ဒီအချိန်တွေမှာကျွန်တော်တို့ဘာပဲဖြစ်เนาะဖြစ်တဲ့အချိန်တွေမှာအရှုံးမပေးဘဲနဲ့เนาะကျွန်တော်တို့ရှိတဲ့နေရာကနေပြီးတော့တကယ်ပဲနှုတ်ကပတ်တော်ကိုမျှော်လင့်နေဆိုရင်ဒီနေ့စီလူချင်းရှိချင်းမရှိချင်းတပတ်တစ်မို့ပဲနဲ့ဒီနေ့လေထုတွေကနေပြီးတော့ဒီ online ကနေပြီးတော့တင့်ရတက်တာတွေမှာကိုတော့ပေးချင်တဲ့နှုတ်ကပတ်တော်ရောက်ကိုရောက်လာမှာဖြစ်တယ် hallelujah ဒါကြောင့်နှုတ်ကပတ်တော်တွေကိုသေချာစွာကျွန်တော်တို့ယူထားမယ် notes တွေကျွန်တော်ရေးမယ်ယိုသေးလေးစားစွာเนาะဖြစ်နိုင်ရေးမိုးချိုးပြီးတော့အလှပြင်ပြီးတော့เนาะဒါကဖះကိုယူသေးတော့အဖြစ်ဖះကိုလေးစားတော့အဖြစ်ကျွန်တော်တို့เนาะအကောင်းဆုံးပြင်ဆင်ပြီးတော့ဗိမာန်တော့ပုံမှန်တက်တယ်လို့ပဲကျွန်တော်တို့လုပ်ကြရအောင်เนาะဆိုတော့ဒီနေ့နှုတ်ကပတ်တော်စာလံ130အငယ်1ကနေ1နဲ့2ဖြစ်ပါတယ်ဘာဗလုန်မြစ်တို့အနားမှာငါတို့သည်ထိုင်၍ဇီးအုံမြို့ကိုအောက်မေ့လျက်ငိုကြွေးကြ၏ငါတို့စောင်းများကိုလည်းထိုအရက်တွင်မိုးမခပင်တို့၌ဆွဲထားကြ၏တဲ့ဖះရဲ့လူမျိုးတွေဟာတစ်ချိန်မှာဘာဗလုန်ကိုခေါ်ဆောင်ပြီးတော့တိန်းစီးခံရပြီးတော့မှသူတို့ရှိတဲ့မြို့သူတို့နေတဲ့နေရာကိုထားခဲ့ပြီးတော့မှသူတို့ဒီတခြားသောအရက်မှာတိန်းသွားခြင်းဖန်ဆီးခြင်းခံခဲ့ရပါတယ်အဲ့ဒီမှာငါတို့စောင်းများကိုလည်းထိုရက်တွင်မိုးမခပင်တို့၌ဆွဲထားကြ၏တဲ့အငယ်3မှာအကြောင်းမူကားတဲ့ဘာလို့လဲဆိုတော့တဲ့ထိုရက်၌ငါတို့ကိုဖမ်းသွားချုပ်ထားသောသူနှင့်ငါတို့ကိုညှင်းဆဲသောသူတို့ကဇီးအောင်တခြင်းကိုငါတို့အားဆိုကြလော့ဟုတခြင်းဆိုတန်ကို၎င်းရှင်လန်းသောတန်ကို၎င်းငါတို့၌တောင်းကြပါသည်တကားတကြွတနိုင်ငံ၌ထာဝရဘုရား၏တခြင်းကိုအဘယ်သို့ဆိုရပါမည်နည်းတဲ့ဒီတခြင်းဆိုရဲဆိုတာကများသောအားဖြင့်ပေါ့နော်ကျွန်တော်တို့ဒီဝိညာဉ်ရေးရာနဲ့မစင်စားသေးဘဲနဲ့ဒီတိုင်းပဲဒီအပြင်ပန်းနေနဲ့ကျွန်တော်ကြည့်မယ်ဆိုရင်မြူးကြွတဲ့ခြင်းတွေတက်ကြွတဲ့ခြင်းတွေကိုဘယ်ချိန်မှစိုးဖို့အဆင်ပြေဆုံးလဲဆိုတော့နေကောင်းချမ်းမာပြီးတော့မှဘာဖြစ်ဖြစ်လှုပ်သမျှလေးလည်းအဆင်ပြေပြီးတော့မနေ့ကဟိုအလုပ်ကိစ္စပြောတာအဆင်ပြေတယ်ကွာဟာနေ့လေမှာဟိုသွားလိုက်တာအဲ့ဒါလေးလည်းအောင်မြင်သွားတယ်ဟိုညနေကျရင်လည်းအဲ့ဒါလောက်အောင်မှာပါလားပျော်တဲ့အချိန်မှာတခြင်းအမျိုးလေးတွေအောင်မြင်တဲ့တခြင်းလေးတွေပျော်စရာကောင်းတဲ့ခြင်းလေးမြူးမြူးကြွကြွလေးတွေနော်ကားထဲမှာဖွင့်ရွေးတော်လကောင်းကိုယ်တိုင်ညီးရွေးတော်လကောင်းဒါပေမဲ့တကယ်တမ်းတော့ကြုံမှုပဲထင်ပါတယ်နေမကောင်းတဲ့အချိန်မှာနော်နေမကောင်းတဲ့အချိန်မှာဘေးနာတယောက်ကတချင်းနေအတကုံလာဆိုနေရဆိုရင်လိုက်ဆိုဖို့မပြောနဲ့ဒီတယောက်အလိုက်ကန်းဆိုမသိလိုက်တာနော်ငါနေမကောင်းတဲ့အချိန်မှာဒီလိုတချင်းတွေလာပြီးဆိုရသလားလို့ကျွန်တော်တို့စဉ်းစားကျွန်တော်တို့နော်ဟိုဒီမြန်မာနိုင်ငံမှာ hip hop စပြီးတော့ခေတ်စားလာတာနော်ကျွန်တော်တို့ငယ်ငယ်ရပဲဆိုပါတော့နော်ဆိုတော့ကျွန်တော်တို့တန်းကျောင်းတက်တဲ့အရွယ်လောက်မှာပဲဆိုတော့ဆိုကြပြူကြပြောစရာကောင်းတာပေါ့လူငယ်တွေနဲ့လိုက်တယ်တကယ်ပဲဒါပေမဲ့ကျွန်တော်ကတိကသက်စဉ်းစားတာလေကျွန်တော်လည်းသင်းတွေရေးဆိုတယ်ဒါပေမဲ့နော်အဲ hip hop တော့ကျွန်တော်သိမဆိုတတ်ဘူးနားထောင်တော့ကြိုက်ပါတယ်နော်တခါတလေဆိုတော့ hip hop သင်းတွေကိုနေမကောင်းတဲ့အချိန်မှများဆိုရရင်ဘယ်လိုနေမလဲလို့နော်ကျွန်တော်ကတိကသက်စဉ်းစားတာနေမကောင်းပါဘူးဆိုမှနော်လက်ကားရခြေကားရနဲ့ဟေးဆိုပြီးတော့နော်ဆိုဖို့ဆိုတာဘယ်လိုဖြစ်နိုင်မလဲနော် rapper တွေလည်းနေမကောင်းတဲ့ချိန်တော့ခဏလေးတော့ခွေနေမယ်ထင်တယ်လို့ကျွန်တော်ငငယ်တုန်းကစဉ်းစားတာဖြစ်လည်းဖြစ်နိုင်ပါတယ်နော်သူတို့ချင်းကမြူးကြွကြွနဲ့ဆိုရတာဆိုတော့နေမကောင်းမချမ်းမာရင်တော့နော် rap တွေမြူးကြွကြွဒုံတိုင်း music တွေနဲ့ဆိုဖို့ဆိုတော့နည်းနည်းခက်လိမ့်မယ်ဒါကမြင်ရတဲ့နော်အပြင်ပန်းကိုကျွန်တော်ပြောတာဖြစ်ဒီနေရာမှာလည်းသူတို့ကအဲ့ဘာဘလုံးမြင့်နာမှာတဲ့ငါတို့ဒီထိုင်၍ဇီးအုံမျိုးကိုအောင်မေ့လျက်ငိုကြွေးကြ၏လူဘဝဆိုတာတဲ့တဖြည်းဖြည်းအသက်ကြီးလာလေအရင်တုန်းကဘဝကိုပြန်အောင်မေ့ရတယ်နော်တဖြည်းဖြည်းကြာလာလေငါတို့ငယ်ငယ်တုန်းကပေါ့ကွာနော်ငါတို့ငယ်ငယ်တုန်းကလို့ခဏခဏပြောတဲ့သူတွေတေးချတယ်နည်းနည်းတော့နော်အသက်အရွယ်ရလာပြီဆိုတဲ့သဘောမှရှိတယ်ဆိုတော့ငါတို့ငယ်ငယ်တုန်းကဆိုရင်ဒီလိုမဟုတ်ဘူးနော်ငါတို့ငယ်ငယ်တုန်းကဆိုရင်
ကျွန်တော်တို့မှာပြန်တန်းတားတဲ့တဘာဝဆိုတာလူရဲ့တဘာဝလို့လည်းပြောလို့ရတယ်ငါကျမ်းမာတော့ကွာငါတို့အရင်တော့စီးပွားရေးအဆင်ပြေတော့ကိုဗစ်မဖြစ်ခင်တော့လေငါတို့ဘလောက်တောင်နော်အဆင်ပြေတယ်လဲဆိုတော့ဒါပေမဲ့အဲ့ဒီတော့ငါလို့ပြောရတာအခုမဟုတ်တော့သူဖြစ်သွားတဲ့ခါမှာတဲ့ငိုကြွေးပြီးတော့နော်ဇီးအောင်မျိုးကိုတတိယပြီးတော့နော်ဇီးအောင်မျိုးပျော်ရွှင်ခြင်းနော်ဝမ်းမြောက်ခြင်းအောင်မြင်ခြင်းကိုစားပြုတဲ့အဲ့ဒီနော်မျိုးကိုသူတို့ပျော်ခဲ့တဲ့မျိုးသူတို့အောင်မြင်ခဲ့တဲ့မျိုးသူတို့ရဲ့တကယ်နေရင်နော်အောင်မြင်တဲ့အရက်ကိုတန်တပြီးတော့မှနော်ဘလောက်တောင်မှနော်မြင်အောင်ကြည့်ပါကျွန်တော်တခါလေကျန်းစာဖတ်တဲ့ခါမှာအဲ့ဒီမှာဖြစ်မဲ့အခြေအနေကိုတိတ်အသေးစိတ်မစင်စားမိကြဘူးဆိုတော့ငါတို့ဒီထိုင်၍လို့ပြောတဲ့တယောက်တည်းမဟုတ်ဘူးနော်အကြီးကျယ်အုပ်လိုက်ကြီးအဖွဲလိုက်ကြီးကိုငိုကြတာအဲ့မှာညနားမှာထိုင်ပြီးတော့တကယ်ဆိုရင်တော့ကန်းချီတို့ပြစ်နာဆိုပျော်စရာကောင်းတယ်လို့ကျွန်တော်တို့သိထားတာလေဒါပေမဲ့အဲ့ဒီမြစ်နားမှာထိုင်ပြီးတော့ဘာလုပ်လဲထိုင်ပြီးတော့ငိုနေတာဒီနေ့သင်ရဲ့အသက်တာကျွန်တော်တို့အသက်တာထဲမှာပျော်စရာကောင်းတယ်လို့ထင်ရတဲ့တာယာပါတယ်လို့ထင်ရတဲ့အဲ့ဒီမြစ်နားမှာပဲထိုင်ပြီးတော့ငိုပြီးတော့တန်းတနေရတဲ့အရာတွေရှိတယ်ဆိုရင်ဒီနေ့နှုတ်ကပတ်တော်ကသင်ကိုပြန်လည်ပြီးတော့လွတ်မြောက်စေမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့ရှိရင်းစွဲသင်နေရင်းရဲ့ဇီးအောင်ရဲ့အောင်မြင်ခြင်းဇီးအောင်ရဲ့ငြိမ်သက်ခြင်းသင်နဲ့သင်မိသားစုမှာတက်ရောက်ဖို့ဖျားရှိကောင်းကြီးပေးပါစေဟာလေလုယာထိုနှုတ်ကပတ်တော်ဒီကျွန်တော်တို့ဖြစ်တယ်လို့ comment တွေမှာရေးကြရအောင်ထိုနှုတ်ကပတ်တော်ဒီကျွန်တော်နဲ့ကျွန်တော်မိသားစုတွေဖြစ်တယ်လို့ကျွန်တော်တို့ပြောကြရအောင်အာမင်အဲ့ဒီခါမှာငါတို့စောင်းများကိုလေတဲ့တယောက်တည်းမဟုတ်ဘူးနော်အခုဖြစ်နေတာအဖွဲလိုက်ကြီးကိုလွမ်းနေကြတာအဖွဲလိုက်ကြီးကိုငိုတာအဖွဲလိုက်ကြီးကိုတန်းတာတာအခုသင်ဒုက္ခရောက်နေတာဟိုရင်တော့ကတော့ကိုယ်ဒုက္ခနဲ့ကိုယ်တယောက်တည်းဟိုကလည်းသူ့ဒုက္ခနဲ့သူဟိုနိုင်ငံကလည်းသူ့ဒုက္ခနဲ့သူဒီနိုင်ငံကလည်းသူ့ဒုက္ခနဲ့သူအခုဟာအားလုံးကတညီတညွတ်သေးကိုအတူတူငိုလို့ရတဲ့နော်ဟိုဒုက္ခတွေမှာကျွန်တော်ရောက်သူလို့ဖြစ်ကိုဗစ်ဖြစ်တာကယောဂါပဲဆိုရင်ဒါထားလိုက်တော့တစ်ချိန်မှာโอเคသွားမယ်ယောဂါပဲဆိုရင်ဒါပေမဲ့အဲ့ဒီယောဂါကြောင့်ရိုက်ခတ်တဲ့စီးပွားရေးတွေလူမှုရေးတွေနော်အခြေအနေတွေရိမ့်ရန်သွားတယ်နော်ဟိုရင်တုန်းကအောင်မြင်ခဲ့တဲ့စီးပွားရေးလုပ်တဲ့ကုမ္ပဏီတွေဟာကိုဗစ်ပြီးသွားရင်ရှိပါအောင်မလားဆိုတဲ့အခြေအနေဟိုရင်တုန်းကကြီးတဲ့နော်ချမ်းသာအောင်မြင်တဲ့လူတွေကကိုဗစ်ပြီးသွားရင်ယောဂါပဲကွာအဲ့ယောဂါပြီးသွားရင်ဒါပေမဲ့အဲ့ဒါပြီးသွားရင်မရှိတော့မယ့်အရာတွေပြန်တန်းတာမယ့်အရာတွေဒီအချိန်မှာတော့မှပြန်တန်းတာနေတဲ့အရာတွေအများကြီးရှိနိုင်တယ်ဒါပေမဲ့ဖခင်ကကျွန်တော်တို့ကိုနော်အမြဲတမ်းငိုကြွေးဖို့အခွင့်မပေးပါဘူးသူဟာဂတိတည်သောဖခင်ဖြစ်တယ်ဟာလေလုယာသူဟာယေရှုပြုဖို့အမြဲတမ်းဆန္ဒရှိသောဖခင်ဖြစ်တယ်သူဟာအမြဲတမ်းလူတွေကိုကယ်တင်ဖို့တင့်ကိုကြည့်ရင်လေကယ်တင်ဖို့မဆာဖို့တနာဖို့အမြဲတမ်းသူဟာနော်ကြွယ်ဝသောဖခင်ဖြစ်တယ်အဲ့ဒါကကျွန်တော်တို့အတွက်မျှော်လင့်ခြင်းဖြစ်စေတယ်အာမင်ဆိုတော့ငါတို့စောင်းများကိုလည်းထိုရက်တွင်မိုးမခပင်တို့၌ဆွဲထားကြ၏နော်ဒီအကြောင်းအရာလေးကိုကျွန်တော်လွန်ခဲ့တဲ့နိုဝင်ဘာလကတည်းကကျွန်တော်study လုပ်တယ်နော်ပြင်ဆင်တယ်ဆိုတော့ဒီချိန်မှာကျွန်တော်ဝေငါဖြစ်ပေမဲ့တော်တော်ကြာလေးကျွန်တော်လေ့လာတဲ့အခါမှာမိုးမခပင်ကြောင်းလည်းပြောချင်တာတွေရှိတယ်နော်သူ့ရဲ့တဘာဝစိတ်ဝင်စားစရာကောင်းတယ်နော်မိုးမခပင်ဟာအမြန်ဆုံးနော်ထွားတဲ့နော်ကဘာပေါ်မှာရှိတဲ့အပင်တွေထဲမှာအမြန်တော့တော်တော်မြန်တဲ့အထဲမှာပါတယ်သူဟာကြည့်လိုက်တေးသေးတယ်လေးဖြစ်ပေမဲ့လေဘလောက်တိုက်နော်ဘလောက်ပဲကြမ်းတမ်းတဲ့ယာတီလူရှိပါစေသူဟာခိုင်ခန့်နေချက်ချင်းမပြိုလဲသွားတဲ့အပင်မျိုးဖြစ်တယ်ပြီးတဲ့အခါမှာသူပေါက်တဲ့နေရာကမြစ်နားမှာရေမရရအောင်သူကလိုက်ပြီးတော့နော်ရှာတတ်တဲ့ရေတောင်းမြစ်ခိုင်မာစွာရှိတဲ့အပင်မျိုးဖြစ်တယ်ရေကိုဝါစွာဆုပ်ယူတဲ့အပင်ဖြစ်တယ်ကျွန်တော်တို့ယုံကြည်သူတွေကလည်းမိုးမခပင်ကဲ့သို့နော်တကယ်ပဲအမြင့်ခိုင်မာသောယုံကြည်သူများဖြစ်ဖို့ဘုရားကအလိုရှိတယ်ဟာလေလုယာမြင်နာမှာပျော်မွေ့သောအပင်ဖြစ်ဖို့ဘုရားလိုတော့ရှိတယ်သူကဘလို့ရာသီဥတုကျန်းနေပါစေနော်ဒီလိုတော့လှုပ်နေတာပေါ့ဒါပေမဲ့နော်မာမယ်လို့ထင်တဲ့အပင်တွေကကျွတ်ဆိုကျိုးသွားတတ်တယ်မိုးမခပင်တွေကတော့နော်ရိမ့်နေတာပေါ့နော်သူလဲလေတိုက်တာတော့ခံနေရတယ်ဒါပေမဲ့အယမ်းခိုင်နေတဲ့တေးသေးလေးတွေဖြစ်ပေမဲ့ပျော်တယ်လို့ထင်ရပေမဲ့ तू ဟာအဲ့ဒီလေမုန်တိုင်းတန်သို့မဟုတ်ရာသီဥတုတန်အခြေအနေထဲမှာ तू ဟာတော်တော်လေးခိုင်ခန့်တယ်ပြီးတော့အယမ်းတိုးတက်တယ်တနေ့ကိုနော်10ပေ10ပေလောက်တက်ပြီးတော့အဲ့ဒီမိုးမခပင်တွေကပေ100ကျော်ထိတောင်မှ तू ဟာမြင့်နိုင်တယ်တဲ့ပြီးတော့အကိုင်းကတ်တွေပြတ်သွားတယ်ဆိုရင်လေသူ့ဟာသူမြန်ပြန်ပေါက်တဲ့အပင်ထဲမှာပါတယ်တဲ့ဒီနေ့တင့်ရဲ့နော်နာကျင်တဲ့တင့်ရဲ့ပျက်စီးသွားတဲ့အကိုင်းကတ်တွေလေကိုရဖျားမျက်မှောက်တော်ထဲမှာအမြန်ဆုံးပြန်လဲပေါက်တော့မိုးမခပင်များကဲ့သို့ကောင်းကြီးဖြစ်ဖို့ဖျားရှင်ကောင်းကြီးပေးပါစေဟာလေလုယာထိုဘိတ်သိက်ထိုကောင်းကြီးမင်္ဂလာသည်တင်တဲ့အသင်မိသားစုကျွန်တော်တို့အားလုံးတက်ဖြစ်တယ်ဆိုတာကိုဝန်ခံကြရအောင်အာမင်
ไอ้คำมาเนาะตัวบาลูเลสุโรเลยตัวตีนตัวขันอะไรคำมาพันตัวขันอะไรคำมาเนาะซาวนี่ปาลามาบ่ไอ้ยันน้องอ่ะโฮเนียมาน้องอ่ะเนาะเคสการเนี่ยเป็นยี่เล่ชิมวันเนี่ยเพื่อดิฮ่าซาวสุรากะเนาะชิมวันจริงกูซาบิวเด้พยากูชิมวันกูกวยชินเนาะเปียวชวนเสียก้าวเนี่ยตะเชนนี่กูซาบิวเด้โฮมาดงอ่ะโฮตัวนี่ยัดดงอ่ะตะเชนลงตีเด้ดาวอีเล่ตีเด้ซาวเล่ตีเด้เนาะชิมวันเนี่ยกะคงจะมาบ่แต่แม่ตัวอยู่ลาတဲ့ဆောင်းနေဘိုင်ဘလုံရောက်တဲ့အခါမှာသူတို့မတီးတော့မတီးမှတေချာလွန်းတဲ့အတွက်သူတို့ကမိုးမခပင်မှာတွားချိတ်ထားတယ်ဒီနေ့တင်သုံးနေကြပစ္စည်းတွေဆိုရင်တင့်အိတ်ထဲမှာသို့မဟုတ်တင့်ပတ်ဝန်းကျင်တင့်နားလေးမှာအမြဲတမ်းရှိနေတယ်တိတ်မသုံးဖြစ်တဲ့သို့မဟုတ်တိတ်မဝစ်ဖြစ်တဲ့အင်ဂျီတွေဆိုဟိုးအောက်လေးမှာထည့်ထားဘာလို့ဆိုတော့မဝစ်ဖြစ်ဖို့တော်တော်လေးတေချာတဲ့အတွက်နော်တခါတလေမှဝတ်တယ်ဥမာရာသီဥတုကြောင့်ဖြစ်ပေါ့နော်ဟိုကျွန်တော်တို့ရန်ကုန်မှာဆိုရင်တိတ်မအေးတတ်ဘူးဆိုတော့တကယ်အထူတဲ့နှွေးထည်တွေဆိုတာတခါတလေမှဝတ်တာဟိုးအောက်မှာထည့်ထားတာတိတ်ထုတ်ဖို့အစီအစဉ်မရှိဘူးသူတို့ကပြန်တီးဖို့အစီအစဉ်တိတ်မရှိတော့ဘူးတိတ်ပြီးတော့နော်သူတို့ရဲ့အသက်တာထဲမှာချီးမွမ်းခြင်းတခြင်းအတန်တွေရက်သွားတယ်ဟေရှာယအခန်းကြီး24အငယ်8ကိုတစ်ချက်ဖတ်ရအောင်ဟေရှာခန်းကြီး24အငယ်8တာယာသောပတ်တာအတန်ငြိမ့်ပြီဝမ်းမြောက်သောသူ၏အတန်မရှိတာယာသောဆောင်းတန်လည်းငြိမ့်ပြီတဲ့နော်ဆောင်းတန်တွေအကုန်တိတ်သွားပြီဝမ်းမြောက်ခြင်းလည်းအတန်မရှိတော့ဘူးတဲ့တာယာသောပတ်တာအတန်ငြိမ့်ပြီတဲ့ဟာတီးကြမှုတ်ကြဆိုကြဆိုတာကပျော်စရာကောင်းမှအောင်မြင်မှဆိုရတာလေငါတို့ကတဲ့ဖမ်းသွားချုပ်ထားသောသူနဲ့ငါတို့ကိုညှင်းဆဲသောသူတို့ကဇီးအောင်တခြင်းတို့ကိုငါတို့ဟာဆိုကြလော့ဟုတခြင်းဆိုတန်ကို၎င်းရှင်လန်းသောအတန်ကို၎င်းငါတို့၌တောင်းကြပါသည်တကားတဲ့ဒီလိုမျိုးငါတို့နှိပ်စက်ခံနေရဖမ်းခံရပါတယ်ဆိုမှဇီးအောင်တခြင်းအောင်မြင်တဲ့တခြင်းပျော်စရာကောင်းတဲ့ခြင်းဆိုပါလို့နော်တောင်းနေတဲ့ကျွန်တော်အရင်တော့လည်းပြောဘူးသလိုကျွန်တော်ဂီတာစတီးတတ်တဲ့အချိန်မှာတခြင်းတစ်ပုတ်လုံးတေချာစတီးတတ်တာခရစ်စမတ်ချင်းတီးတတ်တယ်ဟာဒါနဲ့ကျွန်တော်အမကိုကျွန်တော်ပြောတယ်ငါတခြင်းတီးတတ်ပြီလို့ဘုရားကျောင်းမှာနေငါ့ကိုဆိုပေးလို့ပြောတော့ကျွန်တော်အမဆိုပေးမှာပေါ့တဲ့ကဲဒါဆိုတခြင်းတိုက်ကြမယ်ဘာတခြင်းလဲဆိုတော့နော်ခရစ်စမတ်ချင်းဖြစ်နေတာကျွန်တော်တီးတတ်တဲ့ချင်းကဒါပေမဲ့ဖြစ်ချင်တော့ကျွန်တော်တီးတတ်တဲ့အချိန်ကတကြံနီးနေပြီတကြံနားလေးရောက်နေပြီကျွန်တော်မှဒီတခြင်းတော့မဆိုချင်ဘူးတဲ့ဘာလို့လဲခရစ်စမတ်တခြင်းတကြံနားရောက်တဲ့ချိန်နွေရာသီတကယ်ပူတဲ့ချိန်မှာခရစ်စမတ်ချင်းဘလို့ဆိုလို့ရမှာလဲမဆိုချင်ဘူးတဲ့ကျွန်တော်ကပြောတယ်ငါဒါပဲတီးတတ်တာနင်ဒါပဲဆိုရမှာနောက်တစ်ပုတ်လုပ်တယ်နောက်တစ်ပုတ်မရသေးဘူးဒီတစ်ပုတ်ပဲရတာလို့ပြောအမကလည်းမဆိုချင်ဘူးနောက်ဆုံးကျွန်တော်အမေတို့စစ်ကူတောင်းပြီးတော့မှအမေကလည်းနင့်မောင်လေးဒါပဲတီးတတ်တာဆိုပေးလိုက်ပါတဲ့ဒါနဲ့နော်မုံရဖះเจ้าမှာကျွန်တော်တော့လုံးဝတက်ကြောနဲ့ဂီတာတီးတဲ့ခါစားဆိုတော့နော်ကျွန်တော်ကဆိုတီးတယ်ခရစ်စမတ်ချင်းကျွန်တော်အမကလည်းနော်စူးစမ်းပြီးတော့ဆိုပေးတယ်နွေရာသီမုံရွာမြို့ရဲ့နွေရာသီနော်တကယ်ပူတဲ့အချိန်မှာအောက်ကဖွဲ့တွေလည်းရက်တောင်ခတ်ပြီးတော့နားထောင်ရတဲ့ခရစ်စမတ်ချင်းဘလို့မှမကြိုက်တဲ့တခြင်းအမကတအားစိတ်ဆိုးတယ်နောက်တစ်ခါငါ့ကိုအဲ့လိုမျိုးဆိုခိုင်းတယ်နင်ကြည့်ရင်လည်းနော်အချိန်ခါနဲ့နော်ယာတီဥရုနဲ့ကြိုက်တဲ့တခြင်းဆို तू ဆိုခြင်းမှာပေါ့ယာတီဥရုနဲ့မကြိုက်ဘူးအချိန်ခါနဲ့မကြိုက်ဘူးခရစ်စမတ်တခြင်းကိုပူတဲ့အချိန်မှာဆိုလို့မကောင်းဘူးဒီလိုပဲသူတို့ကဝမ်းမြောက်ခြင်းတခြင်းကိုငါတို့ကဖမ်းခံတဲ့အချိန်မှာဆိုရမှာလားအောင်မြင်တဲ့ခြင်းတခြင်းကိုငါတို့ကညှင်းဆဲနှိပ်စက်ခံနေရတဲ့အောင်မြင်ပါတယ်ငါတို့ကအောင်မြင်သူထဲအောင်မြင်သောသူငါတို့ဆိုနေရမှာလားလုံးဝငါတို့ဆိုစရာအကြောင်းမရှိတော့ဘူးသွားပြီးတော့မိုးမခပင်မှာသွားချိတ်ထားတယ်သူတို့စောင်းတွေကိုဒီနေ့တင့်သက်တာထဲမှာအောင်မြင်ခြင်းတခြင်းဆိုတာငါနဲ့လုံးဝမဆိုင်ဘူးဆိုပြီးတော့အဲ့ဒီအရာတွေအားလုံးတင်လက်လျှော့ပြီးတော့တင့်ရဲ့နော်ပတ်တာဆောင်းတွေတင့်ရဲ့ချီးမွမ်းခြင်းတွေအားလုံးကိုမေ့ပစ်ပြီးတော့မှမိုးမခပင်မှာသွားချိတ်ထားပြီလားအဲ့လိုပြောလို့နော်တကယ်ကြုံရတဲ့သူတွေအတွက်လွယ်ပြောလို့မရပါဘူးဥပမာနော် trauma ရတယ်ဆိုပြီးကျွန်တော်တို့နော်ကြားဘူးကြတယ်ပြောဘူးကြတယ်ကျွန်တော်ဆိုရင်အချိန်တော်ကြာအထိကျွန်တော်ငါးဟင်းချက်တယ်ဆိုရင်ကျွန်တော်မစားရဲဘူးမစားကျင်ဘူးမစားကျင်တာမကဘဲနဲ့လန့်ကိုလန့်တာအဲ့ဒီငါးချက်ဆိုရင်ကိုစားမိမှအရန်ကြောက်ပြီးတော့ကျွန်တော်ကရှောင်ရတဲ့အနေထားဖြစ်ဘာလို့လဲဆိုတော့ကျွန်တော်ငယ်တုန်းကငါးဟင်းစားနေရင်ငါးရိုးတော်တော်ကြီးတဲ့တခုကလေချောင်းမှာလာတက်ပြီးတော့ဘလို့မှနော်ဟိုစေးုံစေးခန်းတော့မရောက်လိုက်ဒါပေမဲ့ထမင်းမျိုးချတယ်ဟာငါပြောသည်အမျိုးမျိုးပေါ့နော်ရေတွေတောက်တယ်ဘလို့မှမရောက်ကြာတော့စိုးရင်လာတယ်ဒီမှာတအားနာလာတာဆိုတော့ငယ်သေးတော့ဟာငါသွားပြီငါတေတော့မထင်နဲ့
အမျိုးမျိုးဘလို့မှလှုပ်လို့မရနော်ဟာမျိုးချလည်းမရအောင်ဆွဲထုတ်လို့လည်းမဟုတ်ဆိုတော့တော်ကြာနော်ဘယ်လောက်ကြာကျွန်တော်မပြောဒါပေမဲ့တော်ကြာဆေးရုံထိတော့မရောက်လိုက်ဒါပေမဲ့ခဏနေမှရှုပ်ဆိုကြာသွားတဲ့အခါမှာဒါပေမဲ့အဲ့ဒဏ်တွေကအထဲမှာလေနာပြီးတော့မှငါးဟင်းဆိုကျွန်တော်လန့်သွားပြီငါးဟင်းဆိုလန့်သွားပြီသူတို့ဟိုရင်တုန်းကနော်စောင်းတွေတွေးလို့ရှိရင်ပျော်စရာစောင်းကိုမြင်လေပိုလွမ်းလေပိုငိုချင်းလေပိုပြီးတော့အရင်တုန်းကအောင်မြင်ခဲ့တာကိုသူတို့ပိုပြီးတော့တန်းတာလေအရင်တုန်းကငါတို့ဒီစောင်းတွေနဲ့ငါတို့ပျော်ခဲ့ကြတာအခုတော့ဒီစောင်းတွေကငါတို့အတွက်နော်ဝမ်းနေစရာကြီးအရင်တုန်းကအောင်မြင်တာကိုပိုတရိရတဲ့စောင်းကိုကြည့်လို့ရှင်စောင်းကိုမြင်လို့ရှင်သူတို့အရင်တုန်းကဟိုးနေရင်းရက်မှာသူတို့အောင်မြင်ခဲ့တာတွေပြန်တရိရတယ်တော်အဲ့ဒါငါမမြင်ချင်ဘူးသွားချိတ်ထားစမ်းမိုးမခပင်မှာသွားချိတ်ထားလိုက်ငါတို့ရဲ့စောင်းတွေကိုတဲ့မိုးမခပင်တို့၌ဆွဲထားကြ၏တဲ့တချို့တွေကရှိမယ်နော်ဟိုကျွန်တော်တို့ရေခံမြေခံတဘာဝရတော်လကောင်းချို့တွေရှိတယ်ဘယ်နေ့ဆိုရင်ငါလုံးဝအဆင်မပြေဘူးနော်တချို့တွေကနော်ကဘာမှာတချို့ဟိုတယ်တွေဆိုလဲ73ခန်းဆိုမကြိုက်ကြဘူးဟိုတယ်တစ်ခုလုံးမှာ73ခန်းကိုဖျောက်ထားရတယ်17 73မရှိဘူး14 73ဆိုလုံးဝလူတွေက2020ဆိုတာကြီးကိုတင်ကြားတာနဲ့အမလေး2020ငါတို့မိသားစုတွေဘယ်လိုကြာရှုံးခဲ့တာ2020ဆိုငါတို့ဘယ်လိုဝမ်းနည်းခဲ့ရတာဆိုပြီးတော့တင်2020ဆိုတာကိုဟိုးမိုးမခပင်မှာသွားချိတ်ထားခြင်းပြီလားဒီနေ့2020ကြောင့်တင်ကြာရှုံးတာမဟုတ်ဘူး2020ကြောင့်တင်အောင်မြင်မှာမဟုတ်ဘူးဖခင်ကတင်ကိုပြန်လဲပြီးတော့တီဆိုချီးမွမ်းရတော့အခွင့်ကိုမကြခင်ပေးတော့မှာဖြစ်တယ်ဟာလေလုယာဟာလေလုယာမျှော်လင့်ရအောင်ဝမ်းမြောက်ရအောင်ရွေးချယ်ရအောင်ဟာလေလုယာတင်မတီးတော့ဖို့ဆုံးဖြတ်ထားတဲ့တင်ရဲ့ဆောင်းတွေတင်ဘယ်တော့မှမဆိုးဖြစ်တော့ဘူးလို့တင်ဆုံးဖြတ်ထားတဲ့နော်ချီးမွမ်းခြင်းတွေငါဘယ်တော့မှနော်အောင်မြင်တဲ့အတန်လွတ်နိုင်မှာမဟုတ်တော့ဘူးလို့တင်ထင်ထားတဲ့အရာတွေမိုးမခပင်ပေါ်ကနေပြန်ယူရမယ့်နေ့ရောက်လာပြီဖြစ်တယ်ဟာလေလုယာကျွန်တော်တို့ခွန်အားကြောင့်တော့မဟုတ်ဘူးယေရှုခရစ်တော်ကြောင့်ဖြစ်တယ်အာမင်ဒါကြောင့်နော်အဲ့ဒီသခြင်းတွေကိုတဲ့တကြွတန်နိုင်ငံထာဝရဘုရားကြီးတကြွတန်နိုင်ငံ၌ထာဝရဘုရားကြီးသခြင်းကိုအဘယ်သို့ဆိုရပါမည်နည်းတဲ့အဲ့ဒီလိုငါတို့ကြုံခံရတဲ့နေရာမှာငါတို့ဒုက္ခရောက်တဲ့နေရာမှာငါတို့ထာဝရဘုရားကိုဘယ်လိုချီးမွမ်းနိုင်မှာလဲတဲ့ဒီနေ့ကျွန်တော်တို့စစ်မှန်သောချီးမွမ်းခြင်းဆိုတာကျွန်တော်တို့ရောက်နေတဲ့နေရာနဲ့မဆိုင်ဘူးကျွန်တော်တို့ကြုံရတဲ့အခြေအနေနဲ့မဆိုင်ဘူးထိုထာဝရဘုရားကောင်းမြတ်လွန်းလို့ကျွန်တော်တို့ကချီးမွမ်းတာဖြစ်တယ်ဟာလေလုယာနောက်ထပ်နော်ကျွန်တော်ကျမ်းစာထဲမှာကြည့်တဲ့အခါမှာအဖြစ်ပြက်လေးကျွန်တော်နှစ်ခုလောက်ကိုဆွဲထုတ်ပြီးတော့ဒီနေ့ကျွန်တော်လေ့လာတော့မှာဖြစ်တယ်ဒီနေ့အတွက်တကယ်စိတ်လို့ရှားတယ်အားလုံးအတွက်လည်းတကယ်ကောင်းကြီးဖြစ်မယ်လို့ယုံကြည်ပါတယ်ဆိုတော့ယောဘအကြောင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာယောဘလောက်နော်ယုံကြည်ခြင်းကြီးမားစွာနဲ့ခိုင်ခန့်တဲ့သူနော်တော်တော်လေးကိုရှားခတ်မယ်လို့ကျွန်တော်တို့မြင်ရတယ်ဖခင်ကိုယ်တိုင်ကငါကျွန်ယောဘကိုမင်းတွေ့လာတဲ့သူကဘလောက်တောင်မှနော်ဟိုယောဘအကြောင်းကိုဖခင်ပြောရတာအရန်သူကဂုဏ်ယူတယ်ကျေနပ်တယ်ဒီနေ့တင့်ရဲ့ယုံကြည်ခြင်းကြောင့်ဖခင်ကဝမ်းမြောက်ကျေနပ်အားရသောမိသားစုအသက်တာဖြစ်ဖို့ဖခင်ရှင်ကောင်းကြီးပေးပါစေဟာလေလုယာအဲ့ဒီခါမှာနော်ကျွန်တော်တို့စတောင်တော်တို့နဲ့ပြောသလိုဟိုကောင်ကမနေနိုင်တော့ဟိုကောင်နော်သင်ပျော်လာပြီသင်အထက်ကနေဖျားပေးတဲ့ဝမ်းမြောက်ခြင်းတွေနဲ့ကခုံလာပြီချီးမွမ်းလာပြီဆိုရင်ဟိုကောင်ကမနေနိုင်တော့ဘူးနော်စာတမန်ကသင်ရဲ့ဝမ်းမြောက်ခြင်းအရန်လူယူခြင်းနဲ့သင်ရဲ့ငြိမ်သက်ခြင်းအရန်လူယူခြင်းနဲ့သင်ရဲ့အောင်မြင်ခြင်းကျမ်းမာခြင်းသင်ရဲ့ယေရှုခရစ်တော်အပြင်ရထားတဲ့အလုံးစုံကိုတော့ तू ကအရန်မနာလို့ဖြစ်တာဒီနေ့တရင်ကောင်းကတော့နှုတ်ကပတ်တော်ကအဲ့ဒါကိုအချိန်မီစီးတာဖို့ဒီနေ့နှုတ်ကပတ်တော်သင်စီရောက်လာပြီဖြစ်တယ်ဟာလေလုယာကွန်မန့်တွေမှာရေးကြရအောင်နှုတ်ကပတ်တော်အချိန်မီရောက်လာပြီလို့ပြောကြရအောင်အာမင်နှုတ်ကပတ်တော်အချိန်မီရောက်လာပြီနှုတ်ကပတ်တော်ကအချိန်မီရောက်လာပြီသင်နဲ့သင်မိသားစုစီကိုအာမင်ဆိုယောဘကိုနော်စာတန်ကကြည်ရင်းနဲ့သူကဖျားကိုပြောလဲဆိုတော့ယောဘဝိတုခန်းကြီး1အငယ်9မှာယောဘဝိတုခန်းကြီး1အငယ်9မှာစာတန်ကလည်းယောဘသည်အကျိုးမရဘဲဖျားဝိတ်ကိုပြုတ်တယ်လို့တဲ့ဒီခေတ်ဒီကာလတို့မို့ကျွန်တော်ယုံကြည်သူတွေအတွက်အရေးကြီးဆုံးစာမွေးပွဲကဒါဖြစ်တယ်စာတန်ကပြောတယ်ယောဘသည်အကျိုးမရဘဲဖျားဝိတ်ကိုပြုတ်တယ်လို့တဲ့နော်အသေးစိတ်မဖတ်တော့အောက်မှာကြည့်တဲ့အခါမှာကိုရောကသူ့ရဲ့အရာအလုံးကိုစောင့်ရမ်းကွယ်ကာကြည့်ရှုနေမှာတော့ဒီလူကကိုရောကိုကိုးကွယ်တာဘာဆန်းလဲတဲ့စိန်ခေါ်တယ်နော်ဖျားကိုသူကခနဲ့တာဖျားသခင်ခမည်းတော်နော်ယောဘဟုတ်လာပြီထင်နေတာအဲ့ဒီသူ့ပစ္စည်းတွေသူ့ရဲ့ဥစ္စာတွေများပျက်စီးသွားရင်ချီးမွမ်းကိုးကွယ်အောင်မလားကြည့်လိုက်ခြင်းနဲ့နော်စကားပြေနဲ့ပြန်ပြောရတယ်နော်မြင်အောင်ကြည့်ပါဖျားနဲ့စာတန်နဲ့ကယောဘကိုအလယ်မှာထားပြီးတော့စကားပြောနေကြပြီ
ဒီနေ့သင်ရဲ့ဆုံးဖြတ်ချက်သင်ရဲ့ယုံကြည်ခြင်းအပြင်ဖခင်ဂုဏ်ယူဝမ်းမြောက်ရတော်သူဖြစ်ဖို့ဖခင်ရှင်ကောင်းကြီးပေးပါစေအာမင်အဲ့ဒီခါမှာနော်သူကခွင့်တောင်းတယ်သူ့ရဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေနော်ဖျက်ဆီးပလိုက်ရင် तू ဘာလုပ်နိုင်မှာလဲဖခင်ကโอเคသူ့ရဲ့နော်ခန္ဓာကိုယ်တော့မထိနဲ့သူ့ရဲ့ပိုင်တဲ့ဥစ္စာတွေထိလောက်ပါစမ်းကြည့်ပါခွင့်ပြုလိုက်တယ်စသဖြင့်တော့အသေးစိတ်မဖတ်တော့ဘူးဒါပြိုင်နဲ့တဲ့သတင်းဆိုးတွေရောက်လာတယ်ဟာဘယ်ဟာတွေကဘလို့ဖြစ်သွားတယ်ဘလို့မျိုးပျက်စီးတယ်သားသမီးတွေတေးတယ်သူ့မှာအနာတွေပေါက်တယ်ဒါပေမဲ့အဲ့ဒီချိန်မှာယောဘဝတ္ထုခန်းကြီး1အငယ်21မှာအဝတ်မပါပဲအမိဝမ်းတဲ့သို့ပြန်သွားတော့မီထာဝရဘုရားပေးတော်မူ၏ထာဝရဘုရားလည်းရုပ်သိမ်းတော်မူ၏ထာဝရဘုရား၏နာမတော်သည်မင်္ဂလာရှိပါစေတည်းဟုဆိုလေ၏ယောဘသည်ဤအမှုများနှင့်တွေ့ကြုံသောမမားယွင်းထာဝရဘုရားကိုလည်းအပြစ်မတင်ဘဲနေ၏တဲ့ဟာလေလုယာဒီနေ့သင်အပြစ်တင်တော့မယ့်အခြေအနေသင်အပြစ်တင်မိတဲ့အခြေအနေလုံးဝကျွန်တော်ဘယ်လိုခေါ်မလဲချိုးနေပြီးတော့မှမင်းခင်ဗျားတို့ဒီလောက်တောင်ဖြစ်ရသလားလို့မပြောပါဘူးဘာလို့လဲတကယ်ကြုံရတဲ့သူတွေတကယ်အခြေအနေကအမှန်တရားဖြစ်လာတဲ့အခါမှာအဲ့ဒါကိုကြော်ပြီးတော့ဥပမာခေါင်းကိုက်နေတဲ့သူတယောက်တွေအဲ့ဒီခေါင်းကိုက်ခြင်းရဲ့အကျိုးဆက်ဖြစ်တဲ့ခန္ဓာကိုယ်မှာရိုက်ခတ်မှုခံစားဗိုက်နာတဲ့သူတယောက်တွေအဲ့ဒီဗိုက်နာခြင်းရဲ့အကျိုးဆက်ကိုတကယ်ခံစားသူဖြစ်တဲ့အခါမှာနော်သူ့ကိုမစာနာပဲကျွန်တော်ပြောလို့မရဘူးစာနာပါတယ်ဒါပေမဲ့ယောဘကအဲ့ချိန်မှာထာဝရဘုရားပေးတယ်ထာဝရဘုရားပြန်ရုပ်သိမ်းတယ်ဖခင်၏နာမတော်သည်မင်္ဂလာရှိပါစေတည်းတဲ့ဤအမှုများနဲ့တွေ့ကြုံတော့လေယောဘကမမားယွင်ထာဝရဘုရားကိုလည်းအပြစ်မတင်ပဲနေတယ်တဲ့ဒီနေ့သင်ကြုံရတဲ့အရာတွေအယံများလွန်းလို့အယံနာကျင်နေမယ်ဆိုတာနားလဲပါတယ်တချို့တော့ကျွန်တော်ချစ်ရတဲ့သူတွေကဒီချိန်မှာယောဂဝေဒနာခံစားပြီးတော့မှနော်ကိုဗစ်ထိပြီးတော့မှဆေးရုံပေါ်ကနေဒီစီဇန်လေးကိုနားထောင်နေတဲ့ကျွန်တော်ချစ်ရတဲ့ညီကောင်မောင်တို့တွေပါပါတယ်quarantine center မှာရောက်နေတဲ့ကျွန်တော်တို့နော်မသိတော့လဲမမြင်ဘူးတော့လဲဒီ season ကိုကြည့်နေတဲ့သူတွေလည်းပါနိုင်ပါတယ်ကြုံရတာအရင်များတဲ့အခါမှာကျွန်တော်ရဲ့စောင့်ရှောက်ရမထိန်းသိမ်းရမယ့်အရာကကျွန်တော်ရဲ့ယုံကြည်ခြင်းဖြစ်တယ်ဆိုယောဘတက်တာကိုလည်းကျွန်တော်ကြည့်တဲ့အခါမှာအခန်းကြီး1အခန်းကြီး2အစဉ်ပြေသေးတယ်ဟာနော်တကယ်ပဲထာဝရဘုရားကိုမဖြစ်မှားဘူးဒါကကိုရောပေးတာပဲကိုရောပြန်ရုပ်သိမ်းတယ်ဘာဖြစ်လဲဘာမှမဖြစ်ဘူးငါဖခင်ကိုလုံးဝအပြစ်မတင်ဘူးသူမိန်းမကသူ့ကိုပြောတာတော့မှသူကလုံးဝလက်မခံဘူးဒါပေမဲ့မကြဘူးအခန်းကြီး3ရောက်လာတဲ့ခါမှာနော်အခန်းကြီးလူဖြစ်တဲ့အတွက်နော်ကျွန်တော်တို့ကြုံရတဲ့အရာများလာတဲ့ခါမှာတွန်းတိုက်မှုများလာတဲ့ခါမှာရင်းရိုင်လာတဲ့သဘာဝရှိပါတယ်ယောဘဝတ္ထုခန်းကြီး3အငယ်1ရောက်လာတဲ့ခါမှာအဲ့ဒီနှုတ်ကပဲနော်ယောဘဖခင်ကိုမဖြစ်မှားတဲ့နှုတ်ကနေပဲနော်ဘယ်တော့မှအနှုတ်လက္ခဏာမပြောတဲ့နှုတ်ကနေပဲဘာဖြစ်လာလဲဆိုတော့ထိုနောက်တဲ့ယောဘသည်နှုတ်ကိုဖွင့်၍မိမိဖွာသောနေ့ရက်ကိုကျိန်ဆဲလျက်မွတ်ဆိုသည်ကားငါဖွာသောနေ့ရက်ပျက်စီးပါစေ။သားယောက်ျားကိုပရိသေတွေယူပြီးဟုသတင်းကြားပြောသောညလည်းပျက်စီးပါစေ။ထိုနေ့ရက်မိုက်ပါစေ။ဖျားသခင်သည်မျက်နာပြုတော်မမူပါစေနှင့်အလင်းမပေါ်ထွန်းပါစေနှင့်မှောင်မိုက်သေမင်းရိပ်သည်ထိုနေ့ရက်အသေးကိုရှုတ်ချပါစေ။မိုးတိမ်ထက်လွှမ်းမိုးပါစေ။မွန်းတဲ့အချိန်ဖြစ်ကြောက်မက်ဖွယ်ဖြစ်ပါစေ။ထိုညသည်မှောင်မိုက်၌ပျောက်ပါစေနှစ်စဉ်နေ့ရက်တို့နှင့်မပေါင်းပါစေနှင့်လအရေအတွက်၌မဝင်ပါစေနှင့်ဘလောက်တောင်လူကခံစားချက်များလာတဲ့ခါမှာနော်တစ်ခုမဟုတ်ဘူးနှစ်ခုမဟုတ်ဘူးတစ်ခါမဟုတ်နှစ်ခါမဟုတ်တစ်ရက်မဟုတ်နှစ်ရက်မဟုတ်ဘူးနော်ကြုံတွေ့ရတာကရပ်ပေါင်းများလာတယ်ကြုံတွေ့ရတာကအဖြစ်ပြက်များလာတဲ့အခါမှာခုနတုန်းကထာဝရဘုရားပေးတယ်ထာဝရဘုရားရုပ်သိမ်းတယ်ကိုရောမင်္ဂလာရှိပါစေလို့ပြောနေတဲ့နှုတ်ကနေပဲငါမွေးတဲ့နေ့မရှိရင်ကောင်းမယ်ကျိန်ဆဲလာတယ်ပရိသေနော်တားယောက်ျားကိုပရိသေယူပြီးနော်တားယောက်ျားမွေးပြီးတားယောက်ျားရပြီးလို့ပြောတဲ့နေ့အဲ့ဒီတဲ့ပြောတဲ့ညလည်းပျက်စီးပါစေပြောချင်တာကငါမမွေးလာခဲ့ရင်ပိုကောင်းတယ်ငါမွေးတဲ့နေ့လည်းမိုက်ပါစေဘုရားသခင်ဒီလည်းမျက်နာပြုတော်မမူပါစေနဲ့ဘုရားသခင်လည်းလုံးဝကြည့်မနေနဲ့တော့ထားလိုက်တော့ငါကလူကိုမဖြစ်လာသင့်ဘူးငါကမွေးကိုမမွေးလာသင့်ဘူးခုနကတော့ချီးမွမ်းနေတဲ့နှုတ်ကနေပဲနော်သူ့ကိုယ်သူချိန်ဆလာတယ်သူ့ကိုယ်သူပျက်စီးဖို့ရန်အတွက်ပြောလာတယ်ဒီနေ့လူဖြစ်တဲ့အတွက်သင်နော်ယောဘတကယ်ပဲနော်တကယ်အဆုံးမှာတော့သူဟာပြန်လဲပြီးတော့ရွှေကဲ့သို့အစ်စ်ခံပြီးတော့မှပြန်လဲပေါ်ထွက်လာတယ်
ဒီနေ့သင်ကြုံတွေ့ရတဲ့အရာတွေဟာဒီချိန်မှာသင်ရဲ့ယုံကြည်ခြင်းကိုစစ်ကြောနေရလည်းဖြစ်နိုင်ပါတယ်ယောဘကဲ့သို့ပြန်လည်ပြီးတော့ရွှေကဲ့သို့အစစ်ခံပြီးပေါ်လာသောအသက်တာမိသားစုဖြစ်ဖို့ဖခင်ရှင်ကောင်းကြီးပေးပါစေထိုအချိန်ရောက်တဲ့အထိယုံကြည်ခြင်းနဲ့စီးတားပြီးတော့ခံနိုင်သောသူများဖြစ်ဖို့ဖခင်ရှင်ကောင်းကြီးပေးပါစေသူဟာပြောနေရင်လည်းပဲသူ့ရဲ့မွေးဖွားတဲ့နေ့တွေကိုပျက်စီးဖို့ပြောလာတယ်သူ့ရဲ့အသက်တာမှာနော်ကောင်းတဲ့အရာတွေထက်မကောင်းတဲ့အရာတွေပိုပြီးဝင်ခံလာတယ်ဒီနေ့သင်နဲ့ကျွန်တော်ရဲ့အသက်တာမှာတစ်ခါနှစ်ခါတော့ရသေးတယ်ကိုရောသုံးခါတော့ကိုရောနည်းနည်းများပြီနော်ကိုရောလေးခါကိုရောကျွန်တော်ကိုမေ့သွားပြီလားငါးခါတော်ပြီထင်တယ်6ခါ9ခါတော်ပြီငါနောက်ပြန်လဲတော့မယ်တော်ပြီငါလက်လျှော့လိုက်တော့မယ်တော်ပြီဒီဆောင်းနေဒီချီးမွမ်းတဲ့ခြင်းတွေဒီအောင်မြင်ခြင်းတဲ့ခြင်းတွေဒီကျေးဇူးတော်ချီးမွမ်းတဲ့ခြင်းတွေဒီလိုချိန်မှာငါဘယ်လိုချီးမွမ်းနိုင်မလဲဟိုးမိုးမခပင်မှာပဲသွားချိတ်ထားတာကောင်းတယ်ဒီနေ့သင်ရဲ့ချီးမွမ်းခြင်းအတန်တွေသင်ရဲ့ချီးမွမ်းခြင်းတဲ့ခြင်းတွေသင်ရဲ့ဆောင်းတွေမိုးမခပင်ပေါ်မှာလဲထားခဲ့တော့မှာလားမိုးမခပင်ပေါ်မှာပဲမထားခဲ့ပဲနဲ့သင်ပြန်လေယူပြီးတော့စတင်တီးခတ်ပြီးတော့ချီးမွမ်းဖို့အချိန်ရောက်လာတော့မှာဖြစ်တယ်ဟာလေလုယာဒါကြောင့်ထိုကဲ့သို့ဖြစ်နိုင်ဖို့ရန်အတွက်ခရစ်စမတ်ဆိုတာကဖြစ်ပေါ်လာတာဖြစ်တယ်ဒီနေ့ဇီးအောင်ဆိုတာသူတို့ရဲ့နေရင်အရက်သူတို့အရင်တုန်းကပျော်ရွှင်ခဲ့တဲ့အရက်သူတို့အောင်မြင်ခဲ့တဲ့အရက်ဒီလိုပဲလူသားတွေဟာဖခင်ကစဖန်ဆင်းတဲ့အချိန်မှာအေဒင်ဥယျာဉ်ထဲမှာပျော်ရွှင်စွာနဲ့သူတို့နေရတဲ့အခြေအနေကနေပြီးတော့သူတို့ဖန်စီချုပ်နှောင်တိမ်သွားခံခဲ့ရတယ်ဘယ်ထဲကိုလဲဆိုတော့အပြစ်တရားတဲ့ကိုဖြစ်တယ်အောင်မြင်ခဲ့တဲ့အေဒင်ဥယျာဉ်မျက်မှောက်တော်ကိုရဖျားနဲ့မိသားဖွဲ့တဲ့အခြေအနေကနေပြီးတော့သူတို့ဆွဲထုတ်ခံရပြီးတော့မှအပြစ်တရားရဲ့ချုပ်နှောင်ခြင်းအပြစ်တရားရဲ့ချီနှောင်ခြင်းငိုကြွေးခြင်းတွေဝမ်းနည်းခြင်းတွေစိတ်ပြတ်ခြင်းတွေအထဲမှာပဲသူတို့ချီနှောင်ခံရတယ်ဟိုရင်တော့ညနေနေအေးပြီဆိုရင်ကိုရဖျားနဲ့မိသားဖွဲ့ပြီးတော့ပျော်ရွှင်တယ်ဒါပေမဲ့အပြစ်တရားကြောင့်သူတို့ဟာဖန်စီချုပ်နှောင်ဖန်သွားခြင်းခံရတဲ့အချိန်ကနေစပြီးတော့အပြစ်တရားရဲ့ခတေခြင်းအပြစ်တရားရဲ့ခငိုကြွေးခြင်းအပြစ်တရားရဲ့ခဝမ်းနည်းခြင်းတွေအပြစ်တင်ခြင်းတွေစိတ်ပြတ်ခြင်းတွေရောက်လာတယ်ဒါပေမဲ့သတင်ကောင်းဟာခရစ်စမတ်ဒီပွဲလန်းတပင်တစ်ခုမဟုတ်ဘဲနဲ့ထိုကဲ့သို့ဖန်စီချုပ်နှောင်ခြင်းခံနေရတဲ့သင်နဲ့ကျွန်ုပ်ပြန်လဲပြီးတော့မိုးမခပင်ပေါ်ကစောင်းတွေယူပြီးတော့ပြန်လဲတီးခတ်တီးဆိုချီးမွမ်းနိုင်ဖို့ဒီခရစ်စမတ်ဖြစ်ပေါ်လာတာဖြစ်တယ်ဟာလေလုယာဒါကြောင့်ဒီနေ့ခရစ်စမတ်ဒီသင်ရဲ့စောင်းတွေကိုဟိုးမိုးမခပင်ပေါ်မှာမချိတ်ထားပါနဲ့ဒီနေ့ခရစ်စမတ်ဒီသင်အားရပါရပြန်လဲချီးမွမ်းသခြင်းဆိုရမယ့်နေ့ဖြစ်တယ်ဟာလေလုယာကွန်မန့်ဒီမှာတယောက်အားပေးကြရအောင်သင်ရဲ့စောင်းတွေကိုမိုးမခပင်ပေါ်ကနေပြန်ယူလိုက်ပါတော့ဟာလေလုယာသင်ရဲ့စောင်းတွေကိုမိုးမခပင်ပေါ်မှာသွားမချိတ်ထားပါနဲ့တော့လို့တယောက်နဲ့တယောက်အားပေးကြရအောင်သင်ရဲ့စောင်းတွေကိုမိုးမခပင်ပေါ်မှာပဲမထားခဲ့နဲ့တော့ယူပြီးတော့စတင်ပြီးတော့တီးခတ်ကြရအောင်အာမင်ဟာလေလုယာဖခင်ကတာ၍เนาะကျွန်တော်တို့ကိုကောင်းကြီးပေးမယ်ဆိုတာယုံကြည်တယ်ဆက်လက်ပြီးတော့ကျွန်တော်တို့အနေနဲ့လေ့လာရအောင်ဒီလိုပဲเนาะရုသဝတ္ထုအခန်းကြီး1အခန်းကြီး1အငယ်19ကနေเนาะထိုသူနှစ်ယောက်တို့သည်တဲ့နောမိနဲ့ရုသခီးသွား၍ဘက်လင်မျိုးတို့ရောက်သောအခါတစ်မျိုးလုံးအုပ်အုပ်ကြက်ကြက်ဖြစ်၍ဤသူကနောမိဟုတ်သလောဟုမေးကြ၏သူကလည်းနောမိဟူ၍မခေါ်ကြပါနဲ့မာရဟူ၍ခေါ်ပါတဲ့အနန္တတကုရှင်သည်ငါအလွန်ခါသောအရာကိုပေးတော်မူပြီတဲ့ဆိုတော့နောမိရဲ့ဒိတ်ဘယ်ကဝမ်းမြောက်ခြင်းပျော်ရွှင်ခြင်းကိုကိုးစားပြုတယ်ဒါပေမဲ့အဲ့ဒီအချိန်မှာငါသည်ကြွယ်ဝပြည့်စုံလျက်ထွက်သွား၏ယခုမူကားဆင်းရဲလျက်တကိုယ်ဒီရှိမှထာဝရဘုရားသည်ငါကိုပြန်ပို့တော်မူ၏ထာဝရဘုရားသည်ငါကိုနှိမ်ချ၍အနန္တတကုရှင်သည်ငါကိုဆင်းရဲစေတော်မူသည်ဖြစ်၍နောမိအမိဖြင့်အဘဲကြောင့်ငါကိုခေါ်ကြသည်နည်းပြန်ပြောကြ၏နော်တခါလေကျကျွန်တော်ပတ်ဝန်းကျင်မှာရှိရလေအရက်ပူတဲ့သူတွေကိုနော်နှိမ်ကျင်လွန်းလို့လမ်ဘာလို့ခေါ်ကြတယ်ဒါသူ့ကိုအဆက်ခွဲတာနဲ့တူတူပဲနော်သူမလုံနိုင်တာတခုကြီးကိုဘာမှမလုံနိုင်တဲ့သူကိုတကယ်ဆရာကြီးပဲသူဘာမှမလုံနိုင်တာကိုရွက်ပြီးတော့ဆရာကြီးမင်းအရန်ကျွမ်းတယ်အရန်တော်တယ်သူ့ကိုခေါ်လိုက်တာကသူ့ကိုအဆက်ခွဲတာနဲ့တူတူပဲနောမိကလည်းနော်ပျော်ရွှင်ခြင်းကိုကိုစားပြုတဲ့နောမိရေလို့ခေါ်တဲ့အခါ तू ကရှက်တယ်နာကျင်တယ်
ဟာငါ့ကိုတော့နောမီလို့မခေါ်ပါနဲ့တော့ငါနာမည်ကတော့ဝမ်းမြောက်ခြင်းငါနာမည်ကတော့ပျော်ရွှင်ခြင်းငါနာမည်ကတော့ကျေနပ်ခြင်းဝမ်းမြောက်ခြင်းအောင်မြင်ခြင်းဒါပေမဲ့ငါတကယ်ကြုံရတာကတော့အယံခါတယ်တဲ့ဒါကြောင့်ငါ့ကိုမာရလို့ပဲခေါ်လိုက်ပါတော့ဒီနေ့သင်အသက်တာထဲမှာကိုရောရဲ့ကျွန်တော်ရဲ့နာမည်ကတော့နော်ဟိုလူနေနဲ့ဆိုရင်တကယ်ပဲကိုပြည့်စုံနော်ကိုချမ်းသာအဖေမေတွေကဘာလို့အဲ့လိုနာမည်တွေရှောက်ပေးခဲ့တာလဲငါမှဘာမှလည်းမပြည့်စုံဘူးငါလောက်နော်ချို့တဲ့ဆင်းရဲသူမရှိဘူးငါနာမည်ပြောင်းလိုက်ကောင်းမယ်နောမီကသူ့ရဲ့ပျော်ရွှင်စရာကောင်းတဲ့နာမည်ကနေပြီးတော့မာရခါသောအရာကိုစားပြုတဲ့မာရကိုပြောင်းပြီးခေါ်ကြပါလို့သူဟာလူတွေကိုပြောတယ်ဒီနေ့သင်အသက်တာကျွန်တော်တို့အသက်တာထဲမှာကြုံရတဲ့အရာအများများလာတဲ့အခါမှာကျွန်တော်မဆာနာတာမဟုတ်ပါဘူးနောမီတကယ်ကြုံရတာနော်လင်ယောက်ျားသေးတယ်သူ့ရဲ့သားနှစ်ယောက်သေးတယ်ဘာမှမရှိတော့မှပဲငါ့ကိုဒီကိုပြန်ပို့တယ်ကွာတဲ့ဟိုရင်တုန်းကတော့ငါတို့မိသားစုကအရန်ပျော်စရာကောင်းတယ်ငါတို့အရန်အောင်မြင်ခဲ့တယ်ငါတို့အရန်ပျော်ရွှင်ခဲ့တာငါနာမည်နဲ့အရန်ကြိုက်တာအဲ့ဒီတုန်းကအခုတော့မကြိုက်တော့ဘူးတဲ့ဒီနေ့လူဆိုတာဖခင်ကအောင်မြင်တော်သူပျော်ရွှင်တော်သူနဲ့မိသားဖွဲ့တော်သူနဲ့အမြဲတမ်းကျွမ်းဝင်ပြီးတော့မှအားလုံးတလောကလုံးကိုစိုးစံတော်သူဖြစ်ဖို့ဖန်ဆင်းရွေးချယ်ထားတာဖြစ်တော်လဲလူနော်ကျွန်တော်ပတ်ဝန်းကျင်မှာကြားနေရပါလေဒီလိုဖြစ်တယ်ကွာ तू ကဒီလိုဖြစ်တယ်လူဆိုတော့လေနော်ဖြစ်မှာပေါ့လူဆိုတော့လေဒီလိုဖြစ်မှာပေါ့ကြာလာတော့လူဆိုတော့လေဆိုတော့ဘာဖြစ်လာလဲဆိုတော့ဘာကိုပြောချင်တာလဲဆိုတော့လူဆိုရင်တော့မကောင်းဘူးဟေ့လူဆိုရင်တော့ဂရိမတီးဘူးဟေ့တေးကြတယ်လူဆိုရင်တော့အဲ့လိုပဲစိတ်တက်မကောင်းကြဘူးလူဆိုရင်တော့လိန်တက်တယ်အဲ့လိုဖြစ်သွားတယ်ကြာလာတဲ့ခါကျတော့ဒါပေမဲ့တကယ်တမ်းလူအပေါ်မှာဖခင်ရဲ့ဂတိတော်ဖခင်ဖြစ်စေခြင်းတာအဲ့လိုမဟုတ်ဘူးဣသရေလလူမျိုးတွေပေါ်မှာလည်းကိုရောဖခင်ဖြစ်စေခြင်းကအဲ့လိုမဟုတ်ဘူးတိုးတော့နော်အကြောင်းတရားတွေအများကြီးကြောင့်အကျိုးတရားဖြစ်လာတဲ့အခါမှာအပြစ်တရားရဲ့အခါနော်ကျွန်တော်တို့အပြစ်တရားရဲ့ချုပ်နှောင်ခြင်းဝမ်းနည်းခြင်းကြေကွဲခြင်းပူဆွေးခြင်းနော်ဒုက္ခရောက်ခြင်းတွေဖြစ်လာတယ်အဲ့ဒီအခြေအနေကကြာလာတဲ့အခါမှာကျွန်တော်တို့အတွက် used to ဖြစ်လာဟိုရင်တုန်းကကျွန်တော်တို့နော်ကိုဗစ်စဖြစ်ခါစားဆိုရင်ငါ mask ဘယ်ရောက်သွားပြီလဲဟာနော် mask တက်ဖို့အချင်းမဖြစ်သေးတာနဲ့ကွာငါအပြင်ထွက်သွားတဲ့ခက်တီနဲ့ mask မပါဘူးဟာပြန်လဲရတယ်ဘာလို့လဲအချင်းမဖြစ်သေးဘူးအခုတော့ဟိုရင်တော့မေးရင်နော်တင်းအမြဲတမ်းမမေ့ဘဲနဲ့ယူသွားတာဘာလဲဆိုလူတွေဖုန်းလို့ဖြေကြတာများတယ်ဒါပေမဲ့အခုတော့ဘာလဲဖုန်းနဲ့ mask တို့ဘပတ်ဆိုင်နဲ့ mask ကပါလာရတယ်ကြာလာတော့အဲ့ဒါကြီးကကျွန်တော်တို့အတွက်ပုံမှန်ဖြစ်လာသူတို့အတွက်လည်းနော်ဘာလို့မျက်နှာမှာထိုင်ပြီးတော့မနေ့ပြန်လွတ်မလားနော်ဘယ်နေ့များပြောကြာလာတယ်ဣသရေလလူမျိုးတွေနော်ဖခင်ရဲ့လူမျိုးတွေပဲဒါပေမဲ့နှစ်ပေါင်း400ကျော်ကြာလာတဲ့အခါမှာတော်ပါတော့ကွာငါတို့တွေဘယ်တော့မှကြုံခံရပြကနေလွတ်မှာမဟုတ်တော့ဘူးဒါပေမဲ့ဂတိတည်သောဖခင်ကသူ့ရဲ့ဂတိကိုအမြဲတမ်းတည်စေတဲ့ဖခင်ဖြစ်တယ်ဟာလေလုယာအာဗြဟံကိုသူပြောခဲ့တယ်နှစ်ပေါင်း400ကြုံခံပြီးတဲ့အခါငါမင်းရဲ့လူမျိုးတွေကိုကယ်မယ်လို့အတိအကျပြောခဲ့တယ်ဒီနေ့ဖခင်ရဲ့ဂတိတော်ကအမြဲတမ်းဒါကြောင့်တပါးဒီတော့သားတော်ယေရှုခရစ်တော်ကိုစေလွတ်ပြီးတော့မှလောကီလူသားတွေကိုချစ်ကြောင်းသက်သေပြဖို့ပြောခဲ့တဲ့ဖခင်ကတကယ်ဂတိတည်ပြီးတော့မှယေရှုခရစ်တော်ကိုလူစားတိအဖြစ်ခံယူစေပြီးတော့မှလူသားတွေကိုကယ်တင်ဖို့ရန်တဲ့သူဟာတကယ်ကိုစေလွတ်ပေးခဲ့တယ်ဂတိတည်သောဖခင်ကတင့်ကိုဘယ်တော့မှပြစ်မထားဘူးဒီနေ့ခရစ်စမတ်မှာယေရှုခရစ်တော်ရဲ့မွေးဖွားခြင်းကတင်တဲ့ကျွန်တော်တို့ဖြစ်တယ်ဆိုတော့ကိုအသစ်တစ်ဖန်ပြန်လဲခံစားပြီးတော့တင်ယုံကြည်ပြီးတော့လက်ခံရရှိတယ်ဆိုရင်ဖမ်းသွားချုပ်ထားခြင်းခံရတဲ့နော်ဘာဘလုံမြင့်နားမှာငိုကြွေးနေရတဲ့အခြေအနေကနေပြီးတော့မှသင်ရဲ့စောင်းတွေကိုပြန်ယူပြီးတော့အားရပါရပြန်လဲချီးမွမ်းအချိန်ရောက်လာတော့မှာဖြစ်တယ်အာမင်ဟာလေလုယာယေရမိခန်းကြီး33ကျွန်တော်တို့နော်အဆုံးပိုင်းကိုကျွန်တော်တို့သွားမယ်ယေရမိခန်းကြီး33အငယ်10ထာဝရဘုရားမိန့်တော်မူသည်ကလူမရှိတိရစ္ဆာန်မရှိစိတ်ညံပြီးဟုသင်တို့ဆိုတတ်သောဤရက်၌၎င်းလူမရှိတိရစ္ဆာန်မရှိနေသောသူမရှိ
စိတ်ညံသောယူဒာမြို့များယေရုရှလင်လမ်းများတို့၌၎င်းနောက်တစ်ဖန်ဝမ်းမြောက်သောအတန်ရွှင်လန်းသောအတန်မင်္ဂလာဆောင်သူတို့သားအတန်မင်္ဂလာဆောင်သူတို့သမီးအတန်ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂရုဏာတော်သည်အစဉ်မြဲတည်သောကြောင့်ကောင်းကင်ဘိုးခြေရှင်ထာဝရဘုရားကိုချီးမွမ်းကြလော့ဟုဆိုသောသူတို့၏အတန်ချီးမွမ်းရာပူဇော်တကားကိုဗိမာန်တော်သို့ဆောင်ခဲ့သောသူတို့၏အတန်ကိုကြားရကြလိမ့်မည်အကြောင်းမူကားတိမ်သွားခြင်းခံရသောပြည်သားတို့ကိုငါဆောင်ခဲ့၍အရင်ကဲ့သို့နေစေမည်ဟုမိန့်တော်မူ၏ဟာလေလုယာဟာလေလုယာဒီနေ့ကျွန်တော်တို့နော်မြို့တွေရဲ့လမ်းမတွေ၆ကပ်ကုန်ပြီအခုကျွန်တော်ကြားနေရတယ်အရင်တော့ကဘာယောဂါတွေမရှိဘူးလို့ကြားရတယ်မြို့တွေမှာနေရာတွေမှာ lockdown တွေချကုန်ပြီလမ်းတွေတိတ်ဆိတ်ကုန်ပြီလူတွေမရှိတော့ဘူးတိရစ္ဆာန်မရှိဘူးစိတ်ညံပြီငါတို့မြို့ကတော့ဘာသာမှမကြားတာကြာပြီလေငါတို့လမ်းတွေမှာနော်ဘာသာမှမကြားတာဘယ်သူမှနော်တချင်းတော်မဆိုတော့တာကြာပြီရွှင်လန်းဝမ်းမြောက်တဲ့အတန်တွေမင်္ဂလာဆောင်သူတို့သားသူတို့သမီးရဲ့အတန်တွေမကြားတာကြာလာပြီနော်ကိုဗစ်ကြားထဲမှာကျွန်တော်တို့နော်မင်္ဂလာဆောင်တချို့တော့ကျွန်တော်တို့မြင်ရကြားရပေမဲ့အရင်လိုနော်မင်္ဂလာဆောင်တဲ့ယာတီမှာတော့မှမင်္ဂလာဆောင်တဲ့အတန်တွေမကြားတော့တာဘယ်လောက်ကြာပြီလဲဟိုရင်တုန်းကအာရပါရချီးမွမ်းတဲ့အတန်တွေကြားတဲ့အိမ်လေးထဲမှာညီးတွားခြင်းတွေပဲကြားနေရပြီလားဟိုရင်တုန်းကသူ့ကိုကြည့်လိုက်တာနဲ့ဖះကောင်းမြတ်တယ်ဖះကောင်းမြတ်တယ်ဟာတကယ်ပဲတက်ကြွတဲ့သူကမသိတော့ပါဘူးဗျာဟာမပြောတတ်တော့ပါဘူးဗျာစိတ်ပြတ်တဲ့အတန်တွေပဲထွက်လာပြီလားဒီနေ့ဖမ်းသွားချုပ်ထားခြင်းခံရတာနံပါတ်1အပြစ်တရားကတင့်ကိုဖမ်းဆီးချုပ်နှောင်ထားတယ်ဆိုရင်ဒီနေ့အပြစ်တရားကနေလွတ်မြောက်ဖို့ယေရှုဟူသောအမည်ရဲ့အနက်ကတဲ့အပြစ်မှကယ်ချွတ်မိသူဖြစ်သောကြောင့်ဒီနေ့ခရစ်မတ်ဖြစ်လာတာဒီနေ့ယေရှုခရစ်တော်မွေးဖွားလာတာကလူစွမ်းကောင်းလုပ်ဖို့နမိတ်လက္ခဏာတွေလုပ်ဖို့ဒီလိုလုပ်နိုင်တယ်ကိုယ့်အဆိုပြီးလုပ်ဖို့နံပါတ်1လာတာမဟုတ်ဘူးသင်နဲ့ကျွန်တော်ကိုချုပ်နှောင်ထားတဲ့အဲ့ဒီအပြစ်ကနေပြီးတော့ကယ်ချွတ်ဖို့ဟာလေလုယာဟာလေလုယာသင်ဘလို့မှစ조사လို့မရတဲ့သင်ရဲ့ကုသိုလ်နဲ့အာကုသိုလ်ရှင်တဲ့အခါအာကုသိုလ်ကမြောက်များစွာအရင်တုန်းကတော့နော်ကုသိုလ်တပည့်ငရဲတပိတ်သားတဲ့ဒါပေမဲ့တချို့တွေပြောကြတယ်မကတော့ဘူးတဲ့ကုသိုလ်ကတပည့်နော်ငရဲကတလဲလောက်လည်းဖြစ်နိုင်တယ်ကျွန်တော်တို့ရဲ့အသက်တာထဲမှာဘယ်လို့မှမလွတ်မြောက်နိုင်တင်ငြိမ်တဲ့ချင်းရခြင်းနဲ့ဘယ်လို့မှမငြိမ်သက်ဘူးမနေ့ကအကြောင်းစဉ်းစားတယ်ပို့ဆိုးတယ်မနေ့ပြန်တွက်စဉ်းစားတယ်ပို့ဆိုးတယ်ဒီနေ့ဘယ်ရာကတင့်ကိုချုပ်နှောင်ထားတယ်လဲတချို့သောသူတွေကတင့်အတိတ်ကတင့်ကိုဖမ်းဆီးချုပ်နှောင်ထားတယ်တခုခုလောက်တော့မရေးဆိုရင်မင်းကလားမင်းဘာလုပ်နိုင်လို့လဲမင်းကကောင်းတဲ့သူမဟုတ်ဘူးမင်းကနော်စုံနေတဲ့သူမဟုတ်ဘူးအတိတ်ကအရေးမဲကြီးကကိုယ့်ကိုချုပ်နှောင်ထားသလားတချို့တွေကအနာဂတ်ကကိုယ့်ကိုချုပ်နှောင်ထားတယ်အခုတော့ဟုတ်ပါရဲ့ကွာကိုဗစ်ပြီးရင်ရောငါတို့လုပ်ငန်းကငါတို့မိသားစုကငါအလုပ်ကငါသားသမီးတွေရဲ့ပညာရေးကဒါကြီးပြီးသွားရင်စီးပွားရေးသမားတွေကအမျိုးမျိုးတွက်ကြတယ်အခုကိုဗစ်ဖြစ်နေတာအဲ့ဒါဘာမှမဟုတ်သေးဘူးပြီးသွားတဲ့ခါကျရင်စီးပွားရေးရဲ့ရိုက်ခတ်မှုစီးပွားရေးကျဆင်းတဲ့အရာရဲ့ရိုက်ခတ်မှုတွေကအရန်ကိုကြီးလာမယ်များလာမယ်ပိုဆိုးလာမယ်အတန်ကြီးကြားလာတယ်ဒုက္ခပဲဘယ်လိုလုပ်မလဲဒီနေ့ဖန်စီချုပ်နှောင်ခြင်းခံရသောသူတွေကိုကယ်ချွတ်ဖို့ရန်အတွက်အပြစ်ကနေလဲတင်ကိုကယ်ချွတ်ဖို့ရန်အတွက်ဆင်းသက်လာတာဖြစ်တယ်လို့တင်ရဲ့အတိတ်ကနော်ဖန်စီချုပ်နှောင်ခြင်းတွေကနေလဲကယ်နှုတ်ဖို့ရန်တက်လာတာဖြစ်တယ်တင်ရဲ့မစုံလင်ခြင်းတင်ရဲ့အားငယ်ခြင်းတချို့တွေကရှိတယ်နော်အယမ်းကြောက်တာတချို့တွေကရှိတယ်အယမ်းအားငယ်တတ်တာအဲ့ဒီချုပ်နှောင်ခြင်းကလည်းတင်လွတ်မဲ့နေဖြစ်တယ်ဟာလေလုယာဟာလေလုယာတင်ကိုချီနှောင်ထားတဲ့တန်ကြိုးတွေအားလုံးလွတ်မြောက်မဲ့နေဖြစ်တယ်အာမင်ထိုရာသည်ယေရှုနာမနဲ့တင်တဲ့မိသားစုတွေဖြစ်တယ်လို့ပြောကြရအောင်အာမင်တင်မိသားစုထဲမှာလေနှုတ်ကပတ်တော်မျိုးစေ့မကြနိုင်တာကျွန်တော်ယုံကြည်တယ်ဖခင်ကနော်prophet ပြုပြီးတော့ပြောခိုင်းတယ်လို့ကျွန်တော်ယုံကြည်တယ်ဒီချိန်နာကြီးအတွက်ကိုယ့်ရဲ့မိသားစုထဲမှာနှုတ်ကပတ်တော်မျိုးစေ့ကြဖို့ရမ်းခက်တာကြဖို့ရမ်းခက်တာမာကြောနေတာမြေကအဲ့လိုလူတွေရှိလို့ရှိရင်ရှိတဲ့နေရာကနေပြီးတော့မိသားစုကိုစားလက်မြောက်လက်ကိုရဖျားစီကိုတိုးဝင်ကြရအောင်နှုတ်ကပတ်တော်နော်တကယ်ကိုဖျားအသုံးပြုတဲ့ဆရာတွေလာတယ်ဒါပေမဲ့ကိုမိသားစုကဘာမှမပြောင်းလဲဘူး
မာကျောနေတာနှလုံးသားတွေမာကျောနေမြေတွေရမ်းမာနေမျိုးစေ့ကဘလို့မှကိုဝင်လို့မရဘူးဖြစ်နေတာထိုသူတွေအားလုံးဒီနေ့ကစပြီးတော့ဒီခရစ်စမတ်မှာမာကျောတော့ကြောက်နှလုံးသားကနေပြီးတော့ပျော့ပြောင်းတော့အသားနှလုံးသားကိုတော့ဘုရားကပြောင်းပေးတော့မှာဖြစ်တယ်ဟာလေလုယာယေရှုနာမနဲ့တည်ပြီးလက်ချေညာပါတယ်ယေရှုနာမနဲ့ယုံကြည်ခြင်းနဲ့အရာယူကြရအောင်အာမင်ထိုရာသီသင်နဲ့သင်မိသားစုတွေဖြစ်တယ်ဆိုတာကိုယုံကြည်ဝင်ခံကြရအောင်အာမင်ဟာလေလုယာနောက်ဒီနေ့မှာတော့ဒီခရစ်စမတ်မှာဘယ်ရာကနေသင်ဖန်စီချုပ်နှောင်ခံနေရတယ်လေအဲ့ဒီအရာတွေကနေလွတ်မြောက်ဖို့ဘုရားကယေရှုခရစ်တော်ကကျွန်တော်တို့အတွက်ဆင်းသက်ကြွလာတာဖြစ်တယ်ကျွန်တော်တို့ရဲ့မစုံလင်ခြင်းတွေသူသိပါတယ်ဒါကြောင့်နာတော်သူအတွက်စေသမားလိုသလိုပဲကျွန်တော်တို့ရဲ့နော်နာနေတဲ့ကျွန်တော်တို့ရဲ့အပြစ်တရားရဲ့အခါတွေအားလုံးအတွက်ယေရှုခရစ်တော်ကလောကကိုဆင်းသက်ကြွလာပြီးတော့မှဒီနေ့ခရစ်စမတ်မှာသို့မဟုတ်နေ့ရက်တိုင်းဟာသင်ယေရှုခရစ်တော်ရဲ့မွေးဖွားခြင်းကိုလက်ခံယုံကြည်တယ်ဆိုရင်ခရစ်စမတ်ပါပဲဟာလေလုယာဟာလေလုယာဒီနှလုံးသားတွေကျွန်တော်တို့ပြင်ဆင်ကြရအောင်စာလံ126စာလံ126ငယ်1နှစ်ဒီနှုတ်ကပတ်တော်ဒီသင်နဲ့သင်မိသားစုတွေဖြစ်တယ်လို့ဘယ်နှယောက်ကယုံကြည်တယ်လဲဖန်သွားချုပ်ထားသောဇိအုန်သားတို့ကိုထာဝရဘုရားပြန်လာစေတော်မူသောအခါငါတို့သည်အိမ်မက်သောသူကဲ့သို့ဖြစ်ကြ၏ထိုအခါငါတို့နှုတ်သည်ရဲခြင်းနှင့်၎င်းငါတို့ရှာသည်တီးဆိုခြင်းနှင့်၎င်းပြေဝ၏တပါးမျိုးသားတို့ကလည်းထာဝရဘုရားသည်သူတို့ဖို့ကြီးတော်မူကိုပြုတော်မူပြီဟုဆိုကြ၏ဟာလေလုယာသင်အတွက်ကယ်တင်ရာနေ့ရောက်လာပြီဖြစ်တယ်အာမင်ရှိတဲ့နေရာနဲ့လက်ခုပ်တီးတဲ့ဘုရားကိုချီးမွမ်းရအောင်ဟာလေလုယာဟာလေလုယာဖန်သွားချုပ်ထားတဲ့ဇိအုန်သားတို့ကိုထာဝရဘုရားကပြန်လာစေတော်မူသောအခါဒီနေ့ခရစ်စမတ်ဟာသင်ဖန်စီချုပ်နှောင်ခံရတဲ့အပြစ်တရားတွေကနေပြီးတော့နေရင်လူသားတွေကိုဖြစ်ရှိစေခြင်းနဲ့ငြိမ်ဝှက်ချမ်းသာပီးစီးခြင်းထဲမှာသင်ပြန်ပြီးနေရာကျမဲ့နှစ်ဖြစ်တယ်ဟာလေလုယာ2020ဆိုတာနဲ့ trauma ရပြီးတော့2020ဆိုတာနဲ့သင်ကြားတော့မကြားခြင်းလောက်အောင်ဒီနှစ်ကိုကုံသွားဖို့ဘုရားလိုတော့မရှိဘူးဟာလေလုယာ2020မကုံခင်မှာပင်လင်သင်ရဲ့မိုးမခပင်မှာချိတ်ထားတဲ့စောင်းတွေကိုပြန်ယူပြီးတော့အားရပါရပြန်ပြီးတော့ချီးမွမ်းတော်ဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာသင်ရဲ့မချမ်းသာခြင်းသင်ရဲ့နေမကောင်းခြင်းကြောင့်သင်ဘယ်တော့မှကိုရဖျားဟာချမ်းသာတော်ရှင်ဖြစ်တယ်လို့သင်မပြောရတော့ဘယ်လောက်ကြာပြီလဲဟာငါဆူတောင်းနေတယ်ဒီလိုဖြစ်နေတယ်ဟာငါအသက်တာမှာဒါတွေကြုံနေရတယ်မဟုတ်ဘူးပိတ်ဆွေလူဆိုတာကတော့နော်မွေးပြီးရင်တနေ့မှသေမှာပါပဲဒါကတော့ဒါပေမဲ့ကျွန်တော်တို့တက်တာမှာစစ်မှန်တော့လွတ်မြောက်ခြင်းစစ်မှန်တော့အောင်မြင်ခြင်းရဖို့အရေးကြီးတယ်ကျွန်တော်ခွဲထားဖို့လိုတယ်ဖခင်ကိုချီးမွမ်းတဲ့အခါမှာအခြေအနေကြောင့်ငါတို့ဒီပြည်မှာရောက်နေလို့ဟိုပြည်ရောက်ရင်တော့စိုးမယ်မဟုတ်ဘူးပေါလုနဲ့တီလာကထိတ်တုံးနေခြေချင်းတွေနော်လက်ထိတ်တွေခတ်ထားမှာပဲအဲ့ဒီချိန်မှာသူတို့အဆိုတင်ဆုံးကနော်ဝမ်းနေတဲ့တခြင်းဆိုရင်တော့မှခြေခွဲတဲ့ချင်းဆိုရမှာဒါပေမဲ့ကျမ်းစာထဲမှာကြည့်လိုက်ပါချီးမွမ်းတဲ့ချင်းဆိုတယ်တဲ့ဟာလေလုယာသူတို့ရဲ့လက်တွေခြေထောက်တွေသူတို့ရဲ့တန်ကြိုးတွေကိုသူတို့မကြည့်ဘူးအပေါ်ကိုပဲမော့ကြည့်ပြီးတော့ကိုတော်ကောင်းမြတ်တယ်ကိုတော်ကောင်းမြတ်တယ်ကိုတော်ကောင်းမြတ်တယ်ဟာလေလုယာဟာလေလုယာထောင်ထဲမှာနော်ထောင်ထဲမှာဒီနေ့ကိုဗစ်ရဲ့ချုံနှောင်ခြင်းကြောင့်ကျွန်တော်တို့ရဲ့ချီးမွမ်းတန်တွေတိတ်သွားစေပလားဒီနေ့ယေရှုတော်ကြောင့် Christmas album လေးတစ်ခုဖခင်ကလှုပ်ဆောင်စေတဲ့အခါမှာကျွန်တော်ကိုအဲ့ဒီ Christmas album လေးလှုပ်ဖြစ်စေတဲ့ကိုရဖျားပေးတဲ့နော်ခွန်အားကိုရပေးတဲ့ direction ကိုရပေးတဲ့ယူပါယုံကနှစ်တိုင်းငါတို့ဆိုနေတဲ့လောကဝမ်းမြောက်ဖျားကြွလာမနစ်ကပျော်တာပေါ့ဟိုလွန်ခဲ့တဲ့9နှစ်ကလည်းပျော်တယ်အားရပါရပဲတကယ်ပဲ kerosene နေသွားရတယ်ကွာဖျားเจ้าမှာလေငါတို့အားရပါရအတူချီးမွမ်းကြတာလောကဝမ်းမြောက်ဖျားကြွလာဒီနေ့ရောဒီနှစ်တော့အဲ့လောက်ကြီးတော့ပြောစရာမကောင်းတော့ဘူးထင်တယ်နော်ဘာလို့လဲဟာကိုဗစ်လေဒီလိုဖြစ်နေရလေအိမ်ထဲကအိမ်မြေထွက်လို့မရဘူးလေမဟုတ်ပါဘူးဒီနှစ်ကအားလုံး original ပြန်သွားနေရတဲ့နှစ်ဖြစ်တယ် hallelujah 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 တကယ် Christmas ဖြစ်ခဲ့တဲ့အချိန်တုန်းကနွားတင်းကုန်းမှာနော်မိတ်ဆွေနွားတင်းကုန်းမှာဟိုတယ်ကြီးမှာမဟုတ်ဘူးနော်တကယ်ပဲပြောစရာကောင်းတဲ့အခမ်းအနားမဟုတ်ဘူး
Noa tingo leader ma, simman and ying the chim we palare, hallelujah. Tintinima, COVID jarema, simman do Christmas dinner that Yala Mapide, simman don't ying the chim we pala Mapide, simman don't one chim we pala Mapide, hallelujah, hallelujah. Cherobolo Domianele. They a type wego templo Domianele. They a battles ego, templo Domianele. Chimwajin at Domianjaya. Hallelujah. Pauluneti laga, Kuroga lequa, Narugo Pitare, Naruga de Gero, evenly larali. Naruga Piara Lonali. Paya ala rom tema. Pauluneti laga a pioki to Ramu, Ewing to Ane in a chonong kayara. Didn't then payado a low sound in a be, Sapias Yarishila. Payado at the low sound in a be, Baga Malum young mamatu qua, chonong tare. Lurie a galone, I think, or chonong tare. Lurie, no, a pit dancing, I think, or chonong lare, Chala come a bama, Lolumiaro, chonong canayare. Tave Pauluneti laga Echima. This is how I fight my battles. This is how I fight my battles. This is how I fight my battles. This is how. This is how I fight my battles. This is how I fight my battles. This is how I fight my battles. This is how